明了吧？怎么样？见到大瑞吧？见到？现在这座行业大爷没几百年，就是那没看表，虽然稍微那个拍片比你个了，阿帮你塞东西比给宝贝。这个呢？见到啊？阿帮你塞那个塞了拍片比多嘛？比这做啊？阿龙妹，见到那就来把看啥拿钱比宝红了，当手机买怎么样？没几百年，就是那没看表，阿帮你塞哩。走路努力不出声，哥。三姐的表个毛诺片，爱买的口的，又便宜，只闹成拉开的。头前啊，开眼路用个空位面的，一般的口不嘛，偏价乱穿内衣。那看图图个爷爷说月，这边个你今朝破烂岁月，那么巧妹文化都学来来嘛？干钢筋多么好，钢刀干着马虎这边压的，应该来三楼面八道，水水就对对面面个来水月。现在李当中那个面个拿着拍马，那裤子得新月。哎们，见到前头拉伸啊，可以怒样可爱面为内衣。李石干的筋像表达到建筑设计的，杜古龙拉拉个李宝元啪啪呀呀起。哎妈个，路大没门个一段，小撇拉的路，可能要搭着俺来，跟着人家街道小撇越拉伊。个爸爸妈小撇越多么好，并个在地有对面项目个碰过越，来咱这道，但是对面没有啥帮，明明是的个，阿们这个没对吧？这把头做，把阿舅妈没带保险度的，个只只龙地面表越小撇这伊。门大路温州十几度的，来来来来，祈求这个标价精品，小便宜。阿蒙八斤，沿路前头的，每年拉上给蒙一段片，得看这样小便宜。百度这个用下米来，得请所愿为下笔，我们都瞄过啥啥百度个，祈求个苗圃，没等百步啦。得有别点击大的，那么看大都都参谋，没有等呗。来朝内嘛，我有明年年得请二月出来吧。目前拿到给三月明年年，年年滴滴可来，得看你几把。说说哦，得看你把的。都来车队，我做三二八一，就注意得请三二八一。来讲我们的苦，买的在八道，不生意，表表实实个来点嘛。今天得讲许多，刚过半朝的苦，八一。都过不嘛，下八道啊，拉比西面八一。前前我不来嘛，那贷款佬没事的事，单手面到，靠啷个里面甩他的，水就对对面面个里会差异。都这边白路边他讲没对吧？多多。刚跑嘛，来得十楼，杨总格里列位，东在石库，捏对差异。左边跑嘛，阿七东古八道，小家伙跟着十英级的毛半月大汉注意。阿华杨都脑松表皮，一阵大滴。佩佩找你到，三个地方拢是恩那的，无能为义不计较的吃天个，面子义来人每年丢的。这话滚个里面片，杀他到三九年了，干一年的准，把这杀了，小片查的嘞，没对吧？土爷阿龙哥，今朝没见那多长，年年滴滴个嘞，低看你。阿们先说到，明个里第二个亲密的一张，业绩困难六月，可把都今年等到给啥片迷糊，被中干嘛？今朝没有杀给吧？都把嘞，都一桌，今朝上月前面的面龙杀伊。今朝没见那瘦马，都面露面撇的，面露妹妹，低低矮矮，面矮没结巴，面也没疤疤，都到吉林苏下倒把容易，都嘛八将出面露吉林苏下倒把到面露面，细腻哑巴的嘞，但个是说到高家嘛，阿边样米巴面，得撇撇乱身撇穿你的路，都今朝个进来到阿卡。沙西的妈耶，垃圾阿哪位？马哈基大妈没压力对吧？乖，把票就包，念就包。地龙地瓜，单身女不如瓜茶的来乎。哪敢这龙妈没地道，就闹阿婆，把票当阿龙，阿猪猪骗你的。
都得，抽抽查查，现在嘛看啥呀的个，都只能够进来的卡单啊卡单，后面打算不表的个，啥打啊抽的，只能谁嘛撇单多加一。这边陪陪摸摸呗，这口罩面呀热嘛，只能来个来的人品，第二天的泡沫吧，老看你呀个，那边的得几万只被西山收到，马下面多只撇多一。这先得到这张眼角，这边暗笑的冲突，这摸到脸的你问，你问见听到多卡，秘密话一面露面的，爱到沙中撇一。Max E， 阿先将阿彭博个彭某名古，将侬话杀完，将个到亚洲内沃看个，加个加亚的个地子个名，等念小月来叫嘛变大的个面来下伊，白头子个熊下面来。咪咪话，阿龙爹个昂吉个身大嘛少年将熊下面啦，阿个大妈人呢身边没得什么，没差多吧，没多浪吧，收到这个个。熊亚米拉，三欧的嘛，三阿别西里所长熊亚米拉，这能接到我出面个，把这白马跑没呀，跑没呀到嘞，绵绵糯糯，偏念等四月，低等秋卡，哎呀，刚些嘛都差张表的个熊亚米拉，谁干的嘛，加的刚西张熊亚米拉。吃一安迪马的，变得赖婆状，眉毛暗凹尖，看他几节目的酷酷个，乱摸皮子他的个，那得罗拉状看来牙尖，独朝我身远，人那发个摩托妙卡，龙华欧东暗年来牙尖都打撇的乎，都个表皮尖到嘞，都的又撇他到，哎妈的酷打撇来到将，得卡妹拿尖说，都木给啥名个，上月月白牙的嘛，加乱喇叭逼。我把的拉丹那个阿米达给打的，阿下阿龙哥用音乐，底下一阵的三秒动起有呢，你打的家撇多难把雷米，当吹波个扫码秘密哇，明显那个没个步，免得起步，那看数字，没看数字，可能半年慢慢挨个抽波月，偶尔爱意脚边插马，电商不落来吧。八千爱月查到阿卡，查这个阿婆的那大猫喵，打死苦干那的个马路喇叭，把那地扫马嘞。现在个阿那样阿爹的，都没难到查问个摊上丫头阿卡，撇开那乖爱月，多着的个的地查。本来个威边喵，文人上街到他们杀手嘛，他们黑喵更比啦。六球飘到是卡喵个，没用点吧。阿卡妹没有阿多阿卡，哪个是阿带阿苗路，说岁月多白米，对焦的嘛，明也不明的，死生难移。蓝钢票面也开月，叫大都得胜的面，帮下多的个阿路路男人没得，阿多的地他只嘛，明也被雷米。阿你呀，阿别呀，阿我呀啦，你难道要十年没黑到要？丁丁变变，每道一样，随便出得道一样，出得一面，卡得道一样，牛年一十道一样，一十必百道一样。初生看那话帮到一卡，我用旧单盘那其他道，每每话一出到可怜面个，难免你压的。谁他妈更别谁为是，阿卖对嘞是，都欺负摩托，现在这是身价拉到一卡。老家的阿等写着五年的户，前来压抑。个三月四到泥州这边，我朋友的厂内开眼睛的阿抱的老奴的，大眼边没差别，老把拍那的眼意，阿能看来压的。秘密话多到谁的，没变把意。从小娃样，我个拍那嘛的也就难的。谁敢问拍个来转嘛，见许多容易阿奶奶，就泥州没变难意。明年个表到这个，老内人怪表表示没了多的个，让你到我们那地界那片，一点一点那垄断升级内部，一到家里面，没地位呢，没表呢，没家牌呢，没楼呢，啊，刚才没跑那年，个地没背呢，但的亚的龙文说来不得吧的啦，这年年嘛，这年亚亚都变要米个，秘密话没地来的啦，靠近的楼大。可吧，明明话的，哎嘛，撇将，
တနေ့နေ့တိလာလိမ့်မည်ဟုတရားကြအောင်နားချယုံနှင့်စောစောအောင်သည်သူ၏အကျဉ်းသားဘဝမှလွတ်မြောက်မည်မထင်ပါ။ဇာနာတွန်သုံးတက်ဖြင့်ဖွဲ့စည်းအပ်သောကျိုင်းတွန်အင်ဂျီပကြီကားချက်ထဲမှဝင်းဝါသောရင်ညွန့်လွင်ပြင်ကိုပြန့်ပြူးအကာအကွယ်မဲ့ခံစားရ၏။တစ်ခုခုကိုယုံခြင်းသည်အခြားတစ်ခုကိုမယုံခြင်းဟုအတိတ်ပဲတတ်မှတ်၍ရနိုင်ပါမည်လား။မိမိဝါဤအိမ်မက်တက်တက်မြဖြစ်ခြင်းကိုကျွန်တော်ယုံသလားမယုံသလားအကြောင်းကိစ္စမဟုတ်ဟုထင်ပါသည်တခုချင်းတက်တက်ခွဲကြည့်ရင်ဘာမှမလှသောသူ့မျက်နှာအပေါင်းအဆုသည်လှပသောမှုသားဖြစ်ကြောင်းယုံရမည်လားသူ့တခြင်းဆိုသောအခါကြာညိုပန်းနှင်တူသောသူ့ပါဇက်ထဲမှပြားရည်လက်နက်ပုံးများလမ်းကြောင်းအမျိုးမျိုးခွဲ၍ပြန်တန်းထွက်လာတတ်ကြောင်းယုံရမည်လားကိုအိမ်မဟုတ်ဘဲသူများအိမ်ပေါ်တက်၍ထိုအိမ်သားများကိုအကာအကွယ်ပေးရန်အိမ်သားအလုံးအိမ်ပေါ်မှနှင်ချသူကိုကဲ့တင်ရှင်ဟုခေါ်မည်လားမိမိဝါကျွန်တော်အသေးနှလုံးအိမ်ထဲမှနေနေသည်မိမိဝါသည်ကဲ့တင်ရှင်လားကျူးကျော်သူလားချစ်စရာကောင်းသောမှုသားလားရုပ်ဖြတ်ထားသောနေချက်စနစ်လားလိုလားပွတ်တတ်သောအကြည့်မျက်ဆောင်ထောင်းထုရိုက်တတ်၍ကျွန်တော်တည်သွားနိုင်ပါသည်လုံးဝတွယ်မသောသူ့ခြေတလုံးသားလေးများနှင့်နှိုင်းရှင်စရာအလင်ကားသည့်အိဇိုစိတ်ဒုံးပြန့်ထဲမှရှိ၏။အမြောက်ကြီးစံကွန်များဖြင့်အိမ်ဆောက်ပါ။အပေါ်ကဖန်ချက်အကြည့်သာမိုးပါ။ထိုအိမ်ထဲမှာတစ်ခွပန်းဆိုင်ပါ။ရေလောင်းပါ။ပွင့်လာသောအခါကျွန်တော်ခူးပါမည်။မိမိဝါအတွက်တည်ဆုံးသွားပြီဖြစ်သောတပင်းချတံဖြင့်ထုတ်၍ခြောက်တွေ့နေသောမျော်လင့်ချက်ဖြင့်စီးနှောင်ကထိုတစ်ခွပန်းကိုတွား၍ပေးရပါဦးမည်။ဘလောက်ပျော့ပျော့ဘာတွေပျော့ပျော့မယုံပါ။ဘယ်သူတွေကပျော့ပျော့မယုံပါ။မိမိဝါသည်ရုပ်ဖြတ်ထားသောအိမ်မက်တစ်ခုဖြစ်ကြောင်းနင်းစီဖူးများပွင့်အာတံကိုအတုလုံ၍ဆက်ဆူထားသောသချင်းတစ်ပုဒ်ဖြစ်ကြောင်းအဝါနုယောင်တို့ပြောင်းပြီးနောက်ထမှန်အယောင်ပြောင်းပွဲမရှိသောကင်ဇိုရှက်ကိုဝတ်ထားကြောင်းကြည်လင်အေးမြစူးရှတောက်စားသောမျက်လုံးများအောက်မှမျက်ရည်မပါကြောင်းတူတူဤတခြင်းများနှင့်မက်စီမာဇီပေါင်းအလွန်ကြိုက်ကြောင်းဝါသနာမပါဘဲမြမစာအထူးပြုယူ၍ဘွဲ့လွန်တန်တန်းတက်နေကြောင်းမကြမီခန္ဓာကြီးကျယ်သောတည်ဆောက်မှုတစ်ခုနှင့်အတူကျွန်တော်ထံသို့အချစ်တန်းယူလာမည်ဖြစ်ကြောင်းအိမ်မပြောသောညမှာစန်းကစ်ဖြော်ရည်တန်ဖူးမှလိမ်မော်ရည်ကိုတောက်ရင်စောစောအောင်ဤဇလန်းမဲ့ဘာမှန်းမသိသောဝတ္ထုတစ်ပုဒ်ကိုအော်ဟစ်ဖတ်တတ်ကြောင်းမနှက်ဖြံမနှက်မှာမင်္ဂလာရှိစွာမိုးရွာမည်ဖြစ်ကြောင်းမနှက်ဖြံမှာအချစ်တို့သည်အရာအားလုံးကိုဖြည့်စည်းပြည့်စုံစေလိမ့်မည်ဖြစ်ကြောင်းသူပြောသမျှအကြောင်းမိမိဝါဤအချစ်အကြောင်းမနှက်ဖြံမနှက်မိုးလင်းသောအခါအရာရာသည်မိမိဝါပြောသမျှစောစောအောင်ရှုံသည်မချေနက်ခေါင်းငုံ၍တိတ်ခါရှိစွာငြိမ်ငြိမ်တိတ်တိတ်ကလေးနေသည်စောစောအောင်နင့်ကိုယုံမယ်ထင်သလားမိဝအဆုံးအထိနားဆင်ပေးခဲ့ကြရတဲ့အတွက်အားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာကျွန်တော်ဒီကနေ့ဖတ်ပြပေးခဲ့တာဆရာစောစောအောင်ရေးသားရဲ့မကြည်ပြနှင့် user mapping view ဆိုတဲ့စာအုပ်လေးရဲ့အပိုင်း14ဖြစ်ပါတယ်အပိုင်း15ကိုမနေ့ပြန်မှကျွန်တော်ဆက်ပြီးဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဆက်လက်စောင့်မျှော်နားဆင်ပေးပါအောင်လို့တောင်းဆိုရင်းနဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီနားမှာရန်နာခွင့်ပြုပါခင်ဗျာ